အားလုံးမင်္ဂလာပါအခုဘောပင်နဲ့ရေးထားတဲ့လိုမျိုးပုံဆွဲတာတွေရောစာရေးတာတွေရောတကယ်လက်ရေးနဲ့ရေးထားတဲ့ပုံစံမျိုးတွေကိုအခုရှေ့မှာမြင်ရတဲ့ writing robot လို့ခေါ်တဲ့ pen plotter စာရေးတဲ့စက်ရုပ်နဲ့အသုံးပြုပြီးတော့လုပ်ထားတာဖြစ်ပါတယ်ဒီ gadget လေးကတော့ MacBook တွေနဲ့တွဲသုံးလို့ရတယ် Windows တွေနဲ့တွဲသုံးလို့ရတယ်ဒီပြင်တော့ကျွန်တော်တို့ Mac တွေပဲသုံးတော့ Mac တွေနဲ့တွဲသုံးလို့ရတဲ့ gadget လေးတွေမှာတော်တော်လေးမိုက်တဲ့အမျိုးအစားပစ္စည်းလေးဖြစ်ပါတယ်အခုဗီဒီယိုမှာတော့အခု writing robot လို့ခေါ်တဲ့စာရေးတဲ့စက်ရုပ်လေးနဲ့ဘာတွေလုပ်လို့ရသွားမလဲဆိုတာလေးကိုအဓိကပြောသွားချင်ပါတယ်ဒီစက်နဲ့အသုံးပြုဖို့အတွက်ကြိုက်တဲ့ပန်မျိုးစားကိုသုံးလို့ရတယ်လို့စက်ကူအနေနဲ့ဆိုရင်လည်းကြိုက်တဲ့စက်ကူမျိုးစားကိုရွေးချယ်ပြီးတော့မှသုံးလို့ရပါတယ်ဒီစက်ရဲ့အလုပ်လုပ်ပုံကတော့ကျွန်တော်ရှေ့ပိုင်းမှာ unboxing တွေရော review တွေလုပ်ထားဘူးတယ် 3D printer နည်းပညာနဲ့လည်းအကြမ်းမြင့်တူတယ်ဒါမှမဟုတ်ရင် laser engraving လုပ်တဲ့ laser ထိုးတဲ့စက်တွေ CNC လုပ်တဲ့စက်တွေနဲ့လည်းအကြမ်းမြင့်သူ့ရဲ့အသုံးပြုတဲ့ mechanism ကတူပြီးတော့ရှေ့မှာ laser နေရာမှာဘောပင်တွေချိန်လိုက်တာနဲ့အကြမ်းမြင့်တော့သဘောတရားတူတူဖြစ်ပါတယ်ဒါပေမဲ့ဒီမှာတော့သူ့ရဲ့ motor က H နဲ့ Y ဆိုပြီးတော့အဓိက motor လုံးနဲ့ပဲလုပ်ပြီးတော့ဒီ pencil လေးကတော့အနှဲငယ်ပဲဖိလိုက်ကြွလိုက်လုပ်ဖို့လိုတာဖြစ်တဲ့အတွက်တချို့တော့ဒီ robot set တွေ robot writing set တွေမှာတော့ဒီ Z exit ကို motor တစ်ခုမသုံးမင်းနဲ့တက်ဒီ H motor နဲ့ပဲယူပြီးသုံးတာမျိုးလည်းရှိတယ်ဒီအခု video မှာသုံးထားတဲ့ writing robot iDraw version 3 robot ဖြစ်ပါတယ်ဒီ iDraw မှာတော့ဘောပင်တွေကြွဖို့အတွက် Z exit motor လုံးထပ်ပြီးသုံးတာဖြစ်တဲ့အတွက် motor ဒီမှာ3လုံးပါတာဖြစ်ပါတယ်ဒီ motor 3လုံးနဲ့ဒီကိုယ့်ရဲ့အခုစာရေးမယ်ဆိုရင်ရေးမယ်ဒါမှမဟုတ်ပုံဆွဲမယ်ဆိုရင်ဆွဲမယ်ဆိုတော့မျက်နှာပြင်ပေါ်မှာအချိန်အများစုမှာတော့ H နဲ့ Y exit ကနေပဲအခုလိုမျိုးဒီကောင်ကတော့ H exit ဖြစ်ပါတယ်ဒီကောင်ကတော့ Y exit ဖြစ်ပါတယ်ဒီ exit နှစ်ခုကိုပဲအတူသွားပြီးတော့မှစာတွေရေးသွားတာဖြစ်ပါတယ်သူ့ရဲ့ mechanism ကတော့အဲ့လိုပဲသွားပါတယ်ဒါအောင်မှသူ့ရဲ့အခုကျွန်တော်ဒီ version မှာဝယ်ထားတဲ့ set ကတော့သူ့ရဲ့အများဆုံးအရွယ်ကတော့ A4 အရွယ်အထိပဲရတဲ့ set ဖြစ်ပါတယ်တချို့ set တွေမှာတော့ A3 အရွယ်အထိရတဲ့ set တွေလည်းရှိမယ်တချို့ set တွေဆိုရင်ဒီထက်ကြီးတဲ့ဒီရေးလို့ရတဲ့ set တွေလည်းဒီ writing robot လုပ်တဲ့ set တွေမှာရှိပါတယ်လက်ရှိဈေးကွက်ထဲမှာရှိတဲ့ writing robot set တွေမှာတော့အများစုကသူ့ကိုတိုက်ရိုက်ခိုင်းတဲ့ software အနေနဲ့ company ကမထုတ်ထားဘဲနဲ့အများစုကတော့ကြည့်လိုက်ရင် Inkscape ဆိုတဲ့ vector graphics သုံးတဲ့ software ကိုပဲအခြေခံပြီးတော့အဲ့ဒီထဲမှာသူ့ရဲ့ company ရဲ့ plugin software ကိုထည့်ပြီးတော့မှ Inkscape မှာတော့ extension လို့ခေါ်ပါတယ် extension set ကြီးထဲမှာ software ထည့်ပြီးတော့မှခိုင်းစီတာမျိုးတွေပဲသွားပါတယ်ဒီအခု iDraw writing robot ကလည်း Inkscape software ထဲမှာ iDraw ရဲ့ extension file ထည့်ပေးတာ ਨੇ ဒီကောင်ကိုအခုသူ့ရဲ့ set မှာပါတဲ့ USB ကြိုးနဲ့ computer နဲ့ချိန်ပြီးတော့မှကိုဆွဲခိုင်းခြင်းနဲ့စာသို့မဟုတ်ပုံကိုချိန်ပြီးတော့ခိုင်းတာဖြစ်ပါတယ်အဲ့ဒီအတွက်ဒီ set ကိုအသုံးပြုမယ်ဆိုရင်တော့ computer လုံးမဖြစ်မနေလို့မှာဖြစ်ပါတယ်ကျွန်တော်ကတော့ Mac OS မှာလည်း support ဖြစ်တာဖြစ်တဲ့အတွက်အဓိကတော့ Mac OS နဲ့တွဲပြီးတော့သုံးမှာဖြစ်ပါတယ် Windows သမားတွေဆိုရင်တော့ဒီ set ကို Windows ထဲမှာ Inkscape Windows version ထည့်ပြီးတော့ကိုသုံးပြီးတဲ့ iDraw ဆိုလို့ iDraw EasyDraw ဆိုတဲ့ set writing robot ရှိရင်လည်း EasyDraw software ထည့်ပြီးတော့မှဒီကောင်ကိုခိုင်းရမှာဖြစ်ပါတယ်အကြမ်းမျဉ်းတော့အသုံးပြုရတာလွယ်သလားဆိုတော့ဒီ vector graphic software ကိုကျွန်တော်ပြင်3တိုင်းလေးဒီမှာပို့ပြီးတော့ခိုင်းရတာပို့ပြီးတော့အလွယ်လေးဖြစ်ပါတယ်ကျန်တာကတော့အကြမ်းမြင့် set ကတော့ကျွန်တော်ဒီမှာသူက pre assignment ဖြစ်တဲ့အတွက်နိုင်ဝက်ဆိုတာနဲ့ set ကတစ်ခုလုံးတခါတည်းဆင်တစားစီမဟုတ်တော့ဒီ AM တွေပဲတက်တာဖြစ်တဲ့အတွက်တခါတည်းဆင်ပြီးတော့လုပ်မယ်ဆိုရင်နိုင်ဝက်တွင်ဒီ set ကိုဆင်လို့ရပါတယ်သူ့ရဲ့ဒီ pen holder လေးနေရာလေးကတော့ကိုယ့်ရဲ့ pen အမျိုးအစားလိုက်ကိုဒီလို90 degree ထားတာမျိုးလည်းရတယ်တချို့မှင်ရည်နဲ့သုံးတဲ့ pen တွေမှာဆိုရင်တော့45 degree လောက်ကိုအထူးသဖြင့်လက်မှာပန်ကိုင်စောင်းတဲ့ degree လောက်ကိုစောင်းပြီးတော့မှချိန်ပြီးတော့တက်ပြီးတော့မှရေးရမှာဖြစ်ပါတယ်အဲဒီကိုတက်တဲ့ပန်မျိုးစားလိုက်တော့အကြမ်းမြင့်ပန်ဟိုတာမှာပန်ဆယ်1ရဲ့ degree လေးတွေတော့အနည်းငယ်ပြောင်းပြီးတော့မှဆန်းဖို့လိုပါတယ်အကြမ်းမြင့်တော့ဒါကလည်းလွယ်ကူတဲ့ကိစ္စလို့ပြောလို့ရပါတယ်အဲ့တော့ဒီလို writing robot တွေကိုဘယ်လိုနေရာမှာသုံးမလဲဆိုတော့အထူးသဖြင့်လက်မှတ်တွေခဏခဏထိုးရတဲ့ cell တွေကိုယ့်ရဲ့လက်မှတ်ကိုလိုချင်တဲ့လူတွေပဲဖြစ်ချင်မှာဒီဘောပင်တက်ပြီးထိုးတာဖြစ်တဲ့အတွက်တကယ် real လူကထိုးတကယ်ဆိုဖြစ်တာဖြစ်တဲ့အတွက်အဲ့လိုလူတွေမှာဆိုရင်လည်းလက်မဲ့ခဏခဏထိုးတဲ့လူတွေမှာဆိုရင်ဒီ set ကိုအသုံးပြုပြီးတော့မှခဏခဏထိုးတဲ့စာရွက်တွေမှာထည့်ပြီးတော့ထိုးမဲ့နေရာမှာချိန်ပြီးတခါတည်းထိုးသွားလို့ရပါတယ်အဲ့လိုလူတွေသုံးလို့ရတယ်ဒါမှမဟုတ် digital ဘဘူး digital art သမားတွေနဲ့ဒီ digital နဲ့ပတ်သက်ပြီးဆွဲထားတဲ့လူတွေဆိုရင်လည်းကိုယ့်ရဲ့ဆွဲထားတဲ့ digital artwork တွေကိုဒီထဲမှာထည့်ပြီးတော့တကယ်
print ထုတ်တာမျိုးမဟုတ်ဘဲနဲ့ bobbin နေနဲ့ဆွဲတာဖြစ်တဲ့အတွက်ကိုယ့်ရဲ့တကယ် digital artwork တွေကိုတကယ်အပြင်မှာကိုဆွဲတဲ့ကဲ့သို့အကောင့်ထဲပေါ်ချင်တာမျိုးဆိုရင်လည်းအသုံးပြုလို့ရပါတယ်နောက်တစ်ခုကတော့ဖုန်းထုတ်လုပ်တဲ့လူတွေနဲ့ဆိုလည်းကိုယ့်ရဲ့ထုတ်တဲ့ stylus pen ကိုဒီ test မျက်နှာပြင်မှာအရန်ကောင်းလာမကောင်းလို့ test နဲ့ပတ်သက်တဲ့စမ်းချင်တာမျိုးဆိုရင်လည်းဒီမှာ pen plotter မှာ test ကိုရဲ့ stylus pen ကိုထည့်ပြီးတော့စမ်းတာမျိုးဆိုရင်လည်းအဲ့လိုကိစ္စတွေမှာလည်းသုံးလို့ရပါတယ်နောက်တစ်ခုတော့ဒါကတော့ကျွန်တော်ဝါသနာပါလို့ဒီလို hobby သမားတွေနေနေဆိုရင်လည်းဒီလိုမျိုး set ကိုစမ်းကျင်တဲ့လူတွေဆိုရင်လည်းဒီ set ကိုသုံးပြီးလို့ရပါတယ်နောက်တစ်ခုကတော့ကိုရဲ့တင်ကြားရေးအနေနဲ့ဒီလိုမျိုးဒီဘက်ခင်မှာဒီလိုမျိုး HYZ နဲ့ mechanism နဲ့တွားနေတဲ့ robot တွေကိုရဲ့လေ့လာခြင်းတဲ့လူတွေပြန်ပြီးကိုယ်ကသင်ကြားပေးခြင်းတဲ့လူတွေဆိုရင်လည်းဒီလိုမျိုး set တွေကိုသင်ကြားရေးအနေနဲ့ပြန်ပြီးတော့သုံးရနေဆိုရင်လည်းအဲ့လိုကိစ္စတွေမှာအသုံးပြုလို့ရပါတယ်ကျန်တဲ့အများတွေကတော့အများကြီးထပ်ပြီးတော့ဆင်ပွားပြီးသုံးလို့ရတဲ့ကိစ္စတွေအများကြီးရှိပါတယ်ဒီ iDraw company ဆိုရင်လည်းသူ့ set ကိုရောင်းနေပြင်သူ့ set နဲ့ဆွဲတဲ့ digital artwork တွေကိုမှန်ပေါင်းသွင်းပြီးတော့မှအနုပညာပစ္စည်းတွေနဲ့ရောင်းတာမျိုးတွေဆိုလည်းပြန်ပြီးတော့လုပ်လို့ရပါတယ်ဒီကအကြမ်းပြင်းတော့ဓာတ်ပုံတွေကို sketch file အနေနဲ့ဒီ drawing လုပ်တဲ့ပုံစံမျိုးအနေနဲ့ file ကိုပြောင်းလိုက်ပြီးဆိုတာနဲ့ဒီကောင်ကဒီ set ထဲထည့်လိုက်ပြီးဆိုတာနဲ့အပြင်မှာတော့ထုတ်လိုက်ပြီးဆိုတာနဲ့တကယ် real မသိရင်တော့အလက်နဲ့ဆွဲထားသလိုမျိုးဖြစ်အောင်လုပ်ပေးတဲ့ set လို့ပြောလို့ရပါတယ်ဒါလေးတွေတော့ကျွန်တော်ဒီ writing robot ဆက်ရဲရောက်ခြင်းမှာစမ်းသပ်ထားတဲ့အားလေးဖြစ်ပါတယ်ဒီမှာဆိုရင်မြန်မာလိုရေးထားတယ်မြန်မာလိုရေးတဲ့ဟာကတော့သူကတော့ computer slong လိုမျိုးဖြစ်ပြီးတော့ကျွန်တော်တို့အဝိုင်းဖောက်ဆက်နဲ့လက်နဲ့လှိုက်ပြီးတော့ဖောက်တယ်လိုမျိုးပုံစံမျိုးဖြစ်နေမှာဖြစ်ပါတယ်ဒီဘက်ကတော့အင်္ဂလိပ်လိုမျိုးအင်္ဂလိပ်စာကိုလက်ရင်းနဲ့ပုံစံမျိုးရေးထားတာဖြစ်ပါတယ်အဲ့တော့ဒီထဲမှာဒီ software ထဲမှာဆိုရင်အဲ့လိုလက်ရင်းနဲ့ရေးတဲ့ text လိုမျိုးလိုချင်တယ်ဆိုရင်အကြိုက်တဲ့ font နဲ့ရေးလိုက်ပါရေးလိုက်ပြီးတော့အဲ့ဒီထဲမှာသူ့ရဲ့ software ထဲမှာအဲ့ဒီ font ကိုလက်ရေးပုံစံမျိုးပြောင်းတဲ့ font design တွေပါပါတယ်အဲ့ဒီ font design တွေပြောင်းလိုက်ပြီးသားနဲ့အခုဒီမှာမြင်ရသလိုအင်္ဂလိပ်စာကတကယ်လူကလက်ရင်းနဲ့ရေးထားတဲ့ကဲလိုမျိုးပုံစံမျိုးပြောင်းပေးသွားမှာဖြစ်ပါတယ်အဲဒီ feature ကတော့အကြမ်းမြင်အင်္ဂလိပ် font တွေမှာပဲရပြီးတခြားဘာသာစကားတွေရဲ့ font တွေမှာတော့လောလောဆယ်တော့မရသေးဘူးအဲ့တော့အင်္ဂလိပ်စာဆိုရင်တော့ဒီဟာကြီးနဲ့ဒီ set နဲ့သုံးပြီးလုပ်မယ်ဆိုရင်တော့ set ကကိုလက်ရည်နဲ့ရေးထားတဲ့ကဲသူဒါဒီအောင်ကိုဒီ set တာမရှိဘူးဆိုရင်ဒီမှာမြင်နေရတာတကယ်လူကလက်ရည်နဲ့ရေးထားတဲ့ကဲသူဖြစ်နေတဲ့ပုံစံမျိုးနဲ့ရတော့မှာဖြစ်တဲ့အတွက်အရင်မိုက်တဲ့ set ကလေးဖြစ်ပါတယ်DV design လေးကတော့ကျွန်တော် sign နာမည်ကိုဒီ set နဲ့ရေးထားတာဖြစ်ပါတယ်ဒီမှာတော့သူကအင်္ဂလိပ် font တွေဆိုရင်အလယ်က black color တွေကိုသူကမသိဘဲနဲ့ပုံမှန်အတိုင်းရေးမယ်ဆိုရင် black color တွေမသိဘဲနဲ့ဒီလိုမျိုးအထဲမှာ hollow ဖြစ်ပြီးတော့ beige line တွေပဲဆွဲသွားတာမျိုးရေးမှာဖြစ်ပါတယ်အဲဒီအတွက်ဒီထဲမှာဆိုရင် Inkscape ထဲမှာ hatch face တို့မဟုတ် line face ဆိုတဲ့ button လေးတွေကိုဖြည့်ပြီးတော့ရေးမယ်ဆိုရင်အခုလိုမျိုး Dr. Matt ဆိုရင် Dr. Matt မှာဘေးကအတွင်းထဲကစာတွေ line လေးနဲ့ဖြည့်သွားတဲ့ပုံစံမျိုးနဲ့ရေးတဲ့ပုံစံမျိုးကိုရေးခိုင်းလို့ရပါတယ်နောက်တစ်ခုကတော့ကိုယ့်ရဲ့ပုံတွေပဲဖြစ် ready made ဒီလိုမျိုးရောင်းတဲ့ file တွေဖြစ် online မှာ free တင်ထားတဲ့ဖြစ်ဒီမှာဆိုရင်ဒါ Mona Lisa ပုံပေါ်မှာ line တွေနဲ့လောက်ထားပြီးတော့ SVG format နဲ့ဒီနေ့အဖြစ်တော့ Inkscape software format နဲ့တင်ထားတာကိုယူပြီးတော့မှဆွဲလိုက်မယ်ဆိုရင်ဒီကောင်လေးကတော့အကြမ်းမြင်10မိနစ်လောက်နဲ့ပြီးပါတယ်အဲ့ဒီမှာဆိုရင် Mona Lisa ပုံကိုမှ ready made တင်ထားပြီးတော့ SVG file size တောင်းနေတာဒီလက်ရည်နဲ့ဆွဲထားတဲ့ Mona Lisa line နဲ့ဆွဲထားတဲ့ Mona Lisa ပကြီကားပုံလေးပုံစံမျိုးဖြစ်သွားတဲ့digital artwork ကိုရသွားမှာဖြစ်ပါတယ်အဲ့ဒီလိုပဲဒီ pen plotter writing robot machine နဲ့လုပ်လို့ရတယ်ဆွဲထားတဲ့ digital artwork အမိုင်စာကြီးတွေလည်းကိုက Google မှာလိုက်ရှာပြီးတော့ idea ရမယ်ဆိုရင်လည်းဆွဲထားလို့ရပါတယ်တချို့ဆိုရင်လည်းဒီလိုကျွန်တော်ဆောင်ရွက်ဖြူမသုံးမဲနဲ့အမဲရောင်ကိုသုံးပြီးတော့အမဲရောင်မှာမင်းဖြူနဲ့ပုံတုံဆွဲမယ်ပြီးရင်တချို့ဘာတွေမှာ pen အရောင်ပြောင်းပြီးတော့မှနောက်ထပ် line တွေဆွဲတာမျိုးဒါမျိုးအဲ့လိုမျိုး pen တွေကိုချိန်သွားပြီးတော့မှ multiple color digital artwork ပုံစံမျိုးလေးဒီ robot machine နဲ့အသုံးပြုပြီးတော့လုပ်မယ်ဆိုလည်းလုပ်လို့ရပါတယ်အဲ့တော့သူ့ရဲ့ set လေးအလုပ်လုပ်ပုံကိုတစ်ချက်ကျွန်တော်တစ်ချက်သတိပြပါမယ်ဒီ set မှာဆိုရင်သူကဒီဘက်မှာပေါ်လေးနှစ်ခုပါပါတယ်တစ်ခုကတော့ USB ပေါ်ကတော့ကွန်ပျူတာမှာထိုးပြီးတော့ခိုင်းမဲ့ပေါ်လေးဖြစ်ပါတယ်ဒီမှာတော့ကျွန်တော် Type C နဲ့ဆိုတော့ Type C နဲ့ဒီမှာထိုးလိုက်ပါမယ်သူ့ရဲ့ power ပေးတဲ့ဂျူကတော့ဒီဂျူဖြစ်ပါတယ်ဒီ power လေးပေးဖို့လိုပါတယ်သူ့မှာခလုတ်လေးပါပါတယ်ခလုတ်လေးကဒါ power ဖွင့်ပါမယ်ဒီဘက်ကတော့ pause နှိပ်တဲ့ဒါ light ရိုက်ဆွဲနေတော့မှအကြောင်းတစ်ခုကြောင့် emergency ရှိပြီဆိုရင် pause clock ကိုနှိပ်ပြီးတော့ခဏရက်ခိုင်းလို့ရပါတယ်အခုအဲ့လိုမျိုးချိန်ပြီးတော့သူ့ရဲ့ဘောပင်နေရာလေးရှိပါတယ်ဘောပင်နေရာလေးကိုဒီချစ်မဲ့ရေးချစ်မဲ့မျက်နှာပြင်နဲ့ဘယ်လောက်အကွာဝေးလို့မလဲဆိုတာကတော့သူ့မှာတန်လိုက်တုံးလေး
၄ခုပါပါတယ်အဲ့တန်လိုက်တုံးလေး၄ခုကစာရွက်လေးကိုညှက်ဖို့နေရာမှာလည်းတုံးတယ်အခုဒီ pen plotter ရဲ့ဘောပင်ရဲ့ height ကိုဘယ်လောက်မှထားမလဲဆိုတဲ့နေရာမှာဆိုရင်လည်းဒီအဲ့ဒီတန်လိုက်တုံးလေးရဲ့အကွာကိုအကျမ်းပြင်းတော့3 mm အကွာဝေးလောက်မှာဒီကောင်လေးကိုထိပြီးတော့မှ pen plotter ကိုချိန်ပါမယ်ချိန်ပြီးတော့မှအဲ့အကွာဝေးတိုင်းရပြီဆိုတာနဲ့ဒီကောင်လေးကိုဖယ်လိုက်ပြီးဒါဒီကိုအသုံးပြုမဲ့ပန်ဆယ်ရဲ့အမြင့်ကိုဒီမှာပါတဲ့စာရွက်ကိုညှက်တဲ့ထိမ့်ပြီးတဲ့တန်လိုင်းနဲ့လည်းဒီကောင်နဲ့အကွာဝေးကိုထိမ့်တဲ့နေရာမှာလည်းဒီတန်လိုင်းသုံးလေးတွေသုံးပါတယ်အဲ့ဒါပြီးပြီဆိုတော့လည်းကိုရေးချင်းမဲ့စာရွက်ကိုယူပြီးတော့မှချိန်ပါမယ်အဲ့တန်လိုင်းတုံးလေးတွေကတော့စာမျက်နှာဒီရေးချင်းမဲ့စာမျက်နှာကိုထိမ့်တဲ့နေရာမှာအချမ်းမြင့်သုံးပါတယ်ပြီးပြီဆိုတော့လည်းသူကတော့အဲ့ဒီစာမျက်နှာရဲ့ညာဘက်အပေါ်ထောင်ကိုဒီပန်ဆယ်တစ်ကိုအကြမ်းမြင့်ရွှေ့ပါတယ်ဒါဒီသူ့ရဲ့စမတ်ကိုသူကယူဆမှာဖြစ်ပါတယ်အဲ့အတွက်ဒီမှာဆိုရင်စမတ်ဒီမှာလို့ရှိပါတယ်ပန်ဆယ်ရဲ့ဒီကိုရေးချစ်မဲ့စာရွက်ရဲ့ညာဘက်အပေါ်ထောင်နေရာလေးကိုထားပေးရမှာဖြစ်ပါတယ်ကိုထားခြင်းတဲ့နေရာထားရမယ်အဲ့ဒီကိုအမှာကိုရဲ့ AZ Draw software Inkscape software ထဲမှာ A4 ချိန်ထားဆို A4 ရဲ့အစလုပ်ခြင်းတယ်ဆို A4 ရဲ့ညာဘက်အပေါ်ထောင်ကနေဒီမှာထားမှတာနေတော့ညာဘက်လို့အစလို့မှတ်လို့ယူဆမှာဖြစ်ပါတယ်ဒါလေးပြီးသွားရင်တော့ဒီမှာ Inkscape software ကိုဖွင့်လိုက်ပါInkscape software ထဲမှာသူ့ရဲ့ extension ဆိုတဲ့နေရာမှာကျွန်တော်ခုန AZ Draw တော့ထည့်ထားပြီးသားဖြစ်တယ် AZ Draw version 2.0 မှာဝင်ပြီးတော့ခိုင်းရပါမယ်အဲ့တော့အရင်ဆုံး set ဆိုတဲ့နေရာမှာဒီ set နဲ့ကွန်ပျူတာနဲ့ချိန်မချိန်ကိုဒီမှာဆန်းလို့ရပါတယ်အဲ့ဆိုရင်ဒီမှာဘောပင်လေးကိုကျွန်တော်ဒီမှာနှိမ့်လိုက်ချင်လုပ်ကြည့်ပါမယ်အဲ့တော့အဆက်ကလေးလေးလာတာဖြစ်တဲ့အတွက်အဆက်ကလေးကြာတာဖြစ်တဲ့အတွက်တကယ်ပုံဆွဲပြီးဆိုရင်ဒီဘောပင်နဲ့ဆောင်ရွက်နာနဲ့ထိနေပြီလို့အကြံဉာဏ်ပြောလို့ရထိပြီးတော့မင်းကထင်သွားမှာဖြစ်ပါတယ်အဲ့တော့ဒီနည်းနဲ့ပဲကွန်ပျူတာနဲ့ချိန်ပြီးတော့မှဒီ AZ Draw software အသုံးပြုပြီးတော့မှဒီ iDraw ဆက်ကိုခိုင်းပြီးတော့ပုံတွေကိုဆွဲသွားလို့ရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့စာတွေပဲဖြစ်ဖြစ်ပုံတွေပဲဖြစ်ဖြစ်လက်မှတ်ထိုးတာပဲဖြစ်ဖြစ် digital artwork တွေကိုလုံးဝသူများနဲ့မတူတဲ့ပုံစံမျိုးနဲ့အသုံးပြုနေတာပဲဖြစ်ဖြစ်မှလည်းသုံးလို့ရတယ်နောက်တစ်ခုကတော့စာအိတ်တွေပါတွေမှာဆိုရင်လည်းကွန်ပျူတာစလုံးနဲ့မထိုးဘဲနဲ့ဒီလို AZ Draw software ဒီ set ထဲမှာထည့်ပြီးတော့လက်ရေးနဲ့ရေးသိခဲ့တဲ့လက်ရေးလှလှလေးနဲ့ရေးသိခဲ့တဲ့ပုံစံမျိုးရေးချင်တယ်ဆိုရင်လည်းရေးလို့ရတော့မှာဖြစ်ပါတယ်အဲ့တော့ဒီ set ကတော့တော်တော်လေးတဲ့အသုံးပြုရတာမိုက်တယ်သူ့ရဲ့အလုပ်လုပ်ပုံကြည့်နေရတာလေးကိုလည်းမိုက်တယ်တခြားကိုအသုံးပြုမဲ့ဟာတွေလည်းကိုစဉ်းစားပြီးတော့မှဒီမျိုးရေးဖို့လိုအပ်လာမယ်ဆိုရင်လည်းသုံးလို့ရတဲ့ set ကလေးဖြစ်တဲ့အတွက်Mac user တွေဆိုရင်လည်းဒီ set လေးနဲ့တွဲပြီးတော့ကို creation လုပ်ချင်တဲ့လူတွေဆိုရင်လည်းအရင်မိုက်တဲ့ set လေးလို့ပြောလို့ရပါတယ်ဒီနေ့ vlog မှာပြောသွားတဲ့ဒီ set ကလေးကိုတော့ pen plotter robot machine writing machine လေးကိုတော့သဘောကျနဲ့တက်မယ်လို့ထင်ပါတယ်အခုလို့ကျွန်တော်ရဲ့နည်းပညာနဲ့ပတ်သက်တဲ့ဒီလိုမျိုးထူးဆန်းတဲ့ပစ္စည်းတွေရောဝါသနာပါတယ်ကြည့်ရှုချင်တယ်ဆိုရင်ကျွန်တော်ဒေါက်တာမက် YouTube channel ကို like subscribe ပြုလုပ်ပေးထားပါကျွန်တော်ဒေါက်တာမက်ကရောင်းချတဲ့ပစ္စည်းတွေကိုလည်းဒေါက်တာမက် manly.com မှာဝင်ရောက်ကြည့်ရှုမယ်ဆိုရင်တော့အခုလိုဆောင်းပါးတွေရောကျွန်တော်ဒေါက်တာမက်ကရောင်းချတဲ့ product တွေကိုဝင်ရောက်ကြည့်လို့အားပေးလို့ရမှာဖြစ်ပါတယ်ဒေါက်တာမက် Facebook page ကိုလည်း like and follow လုပ်ထားပြီးတော့မယ်ဆိုရင်တော့ကျွန်တော်ဒေါက်တာမက်ကတင်တဲ့ဆောင်းပါးတွေရောproduct တွေရောဝင်ရောက်ကြည့်လို့ရမှာဖြစ်ပါတယ်အခုလိုကြည့်ရှုရတဲ့အားလုံးကျေးဇူးတင်ပါတယ်